show lay sabami. Bottom up federalism. Pinerego chipude federalism. Tiny drains are shin legama, tying that counts on me. And Ujia sap your soda. The Kamiao Laye, Teo Kizenha. State visit Mahobu, Nangaro Saint, Paychara Mahobe, Pine Saint, Dida Sanya. See why you forgot the question. But that Luda, your body, so we don't, and so yaga, so yaga, Yanle Pijara, so we don't, your so body. The Janaga, the name Miauna Kizia, dear Soya, and the Yawin Pijare, Nangaro Saint Kiz and Mahobe. Pine Saint Dida Sanya, Saint Siway, forgot the cool, but that they assemble, so we don't. And the Soya and the Yawin, you don't say Maunga, your so body. But all. ตู้โกปีเนี่ยอเส้นก็หลุดดิลาออกไปดิอติมัดปิ้วเลยสุดาโกตัวตั้วยายปิ้วบ่วาระเปลี่ยนลงยายปิ้วสุดเลยอยู่เจนเนี่ยตึกขาไม่ซอนเนี่ยตั้วได้กี้เซนมาตัวนี้ก็ไปอาเซียนนี่มาแล้วเป็นญาไปเตะเตะอ่ะสุดเลยตึกขาไม่ซอนเนี่ยตั้วได้กี้เซนนี่ป่ะจนเราอันนี้สุยาก็รอเตะยาวินดิอยู่ในงานสุยากูซาปูได้ขามาตรุไปเตะยาวินเปลี่ยนสู่ทาบีดาป่ะแต่เจ้าไหนไงยี่มา สิกองสิบเอ็ดก้าวาระพิจารณาจนรู้รู้เลยกูเนี่ยไม่ยุ่งจีจ้าบุลูอับปะเลยเฉลี่ยเด็กกูสองหมื่นห้าพันจีบุลูอับปะเลยตอนนี้อพยพสิเด็กกูเพียร์ไลน์กูกูกูยืนเรื่องลูกกูกูไม่สวยเพื่อเรื่องลูกจนรู้ก็ไม่สวยลงมาชีวิตอาวะเลยแล้วกูว่าอพยพสิเด็กกูเรียนเนี่ยสู้ว่าเด็กกูเรียนเนี่ยยัดดีเดียกมากูกูอธิมาพิวลู กูตู้ไหนกันมาที่กูจะเลยยงเนี่ยเพื่อนกูไปเรื่อยดูกูจนเราดูว่าไม่สวยเพียงละข้ามาวะเพราะจนเราอันนี้สุยาตะกบาลงกูเพื่อนไปทำบิดาวะเพราะยุคเก่ากูจะเลยยงไปเพื่อนเนี่ยที่มาพิวเดแต่เจ้าจนเราไม่สวยเพียงตัวเลยอเมริกาก็กูจะเลยยงไปเพื่อนเนี่ยไม่สวยเพียงตัวเลย แต่จะเช็คในงานกูจะเลี้ยงไปเพื่อนเนี่ยไม่สวยเพียงตัวเลยเนาะตอนกูเรียนในงานกูรู้สึกกูจะเลี้ยงไปเพื่อนเนี่ยไม่สวยเพียงตัวเลยบ้าเจ้าอาเซียนในงานเนี่ยกูจะเลี้ยงไปมาเพื่อนอะไรรัสเซียในงานเขาบ้าล็อกบ้าเจ้ากูจะเลี้ยงไปมาเพื่อนอะไรมีอะไรก็ที่อุสุยารัสเซียอุสุยา ยากุริยาอสุยาเนี่ยอาเซียนอสุยาดีอยู่เช่นบูดาเปียอุมาเซงอุสุยาไทยแลนด์อสุยามาเลเซียอสุยาอินโดนีเซียอสุยาดีอยู่เช่นบูดาเปียเอ้อจนเราดูว่าอสุยาพิจิตรยาราคูจนเราดูกูจะเลี้ยงไปเพื่อนเนี่ยลุเนี่ยไม่สวยเพื่อนเนี่ยจนเราดูว่าตัวเป็กกูไปไล่ไปอยู่ละที่อยู่กันเลยตัวเป็กกูไปไล่เจเจเนี่ยส่วนตัวเล็กกูจะเลี้ยงไปเพื่อนไล่บ่อยู่ลีกิสาบังยาเอ้อ เดี๋ยวไหนกันก็จันนรุอันนู้จีสุยาก็อันนั้นไปกูอเมริกันเป็นไล่เดือดตัวอยู่ซาเรสุยตัวเล็กกูจะเลี้ยงไปพูนไล่บ่จันนรุอันนู้จีก็พี่โยบาบาจีเดี๋ยวไหนกันพี่เกมิโอมากูจะเลี้ยงลาพูนมาบ่จันนรุก็เป็นไล่เดือดเลยทีนี้ซึ่งกูไหนกันมาเลเซียไหนกันอินโดนีเซียไหนกันไทยแลนด์ไหนกันกัมพูชาลาวฟิลิปปินส์กูจะเลี้ยงไปพูนไล่เลยจันนรุพี่โยบาบาจีลาบิโอกูจะเลี้ยงพูนไล่มาเวลีทุนนี้เลี้ยงไปอินเดียไหนกันเป็นอาทิตย์ไหนกัน จันนรุกูจะเลี้ยงไปพูนอะไรลีจันนรุพี่บัวบาจีลามาเวลีอธิการก็จันนรุกูยุ่งเช่นนี่ละมั่งเขาบุกแต่ยุ่งสุยาอาเซียนสุยาอินเดียสุยาจันนรุกูยุ่งเช่นนี่ละยุ่งเช่นบีจันนรุกูเป็นงบยุ่งเป็นพี่เดือดรูปยาวมีเป็นพี่บีจันนรุกูเป็นน้องหนึ่งงบยาวเป็นไล่เดือดรูปยาวมีลาบีอันนี้ละจันนรุกูอาลูเน่ทหารสัตว์ที่เช่นนี้กับอาลูมาชีเดนหนึ่งงบอาลูเน่จันนรุกูตัดมันเสียเช่นนั้นแล้วอาชีพที่ยาก ตัวก็จันนรุกูกูจะเลี้ยงไปมาพูนไปเนี่ยตัวสิกองสีกูเป็นเลขขันบีดอสิกองสีกูอาบีนี่ละกูพยองเดียนจันนรุกูเป็นน้องหนึ่งงูอากูนี่เดียวยองน้องหนึ่งงูเป็นมีมาอีกเวสันนี่เดียวพยองนี่ละตัวว่ามันมีมาอีกเวสันนี่ละสิกองสีกูอาบีอาเมียพิมพ์นี่ละเนาะสิกองสีเอ๋ดีที่เอ็งงูเราก็ว่าสิยาสุกองสีกูเดียวหนึ่งงูลากูเป็นนี่ละเนาะสิกองสีเอ๋ ที่เอ็งพูดได้ดีหนึ่งงูอีกเวสันนี่เดียวสิกองสีกูจะเลี้ยงไปอินเดียหนึ่งงูลากูเป็นนี่ละตัวอยู่เฉยละก็มีอ่ะ
ကျွန်တော်တို့ NUG ကရွေးချယ်တာမဟုတ်ဘူးအဲ့တော့အဲ့ဒါကိုငပြူကပဲပြဲတယ်လို့ねဘျောင်းပြန်ပြောနေကြတာကျွန်တော်တို့ NUG နဲ့တော်လိုက်ညီကိုတွေကဘယ်ဘာနောက်ဘက်မှမရဘူးတကဘာလုံးဘက်ကိုရိမ့်တာတကဘာလုံးမှာရှိတဲ့အရှိရောအုပ်စုကောအနောက်အုပ်စုကောအာနာရှင်အုပ်စုကောဂျာနေအုပ်စုကောတတိယကဘာဆိုတဲ့အုပ်စုတွေကောအကုန်လုံးကိုကျွန်တော်တို့ကကြိုးဆိုတယ်အကုန်လုံးကိုတာသမန်ဆက်သွယ်ဖို့စာတွေပို့တယ်ဥမာဆော်ဒီအာရေဗျနိုင်ငံကကျွန်တော်တို့ NUG ကိုစလေရုပ်ပေးဖွင့်လိုက်ကျွန်တော်လာဖွင့်မှာပဲဒူဘိုင်းနိုင်ငံကိုစလေရုပ်ပေးဖွင့်လိုက်ကျွန်တော်လာဖွင့်မှာပဲကတာပေးဖွင့်လဲလာဖွင့်မှာပဲဂျော်ဒန်ကပေးဖွင့်လဲလာဖွင့်မှာပဲအီဂျစ်ကပေးဖွင့်လဲလာဖွင့်မှာပဲတောင်အာဖရိကကလည်းထိုးနီးလေကောင်းပဲကျွန်တော်တို့ပေးဖွင့်ကျွန်တော်လာဖွင့်မှာပဲအဓိကအဲ့ဒီအစိုးရတွေကသူတို့ကသူတို့မရွေးချယ်ပဲကျွန်တော်တို့ကိုသူတို့ကပြစ်ပယ်ထားပြီးမှကျွန်တော်တို့ကအနောက်နိုင်ငံကိုဘက်လိုက်တယ်ဆိုပြီးတော့ဘလိုင်းကြီးလာပြီးတော့ငပြူကပဲပြဲတယ်လို့နဲ့သူတို့ရဲ့အပြစ်တွေသူတို့ရဲ့ရက်တီချက်တွေနဲ့သူတို့စိတ်အာဏာရှင်ဘက်ဘက်ပင်းကျင်တာနဲ့ကျွန်တော်တို့ကိုလာပြီးလက်ညှိုးထိုးနေတာကိုဘလို့မှလက်ခံစရာအကြောင်းမရှိပါဘူးဒါကိုလည်းကျွန်တော်ကပြရှင်းရှင်းလင်းလင်းပြပြသသားပြောတာ NUG အစိုးရပြီးတကဘာလုံးအစိုးရများကို welcome ကြိုဆိုတယ်အန်ဂူအစိုးရရဲ့ရည်တည်မှုများအနေအညီသူတို့နိုင်ငံမှာ NUG ကိုယ်စားလှယ်ရုံးမှာပေးဖွင့်မယ်ဆိုရင်တကဘာလုံးမှာကျွန်တော်လက်ဖွင့်ဖို့အဆင်သင့်ရှိတယ်ကျွန်တော်တို့မှာတကဘာလုံးနိုင်ငံတိုင်းမှာကိုယ်စားလှယ်ရုံးဖွင့်နိုင်သော NUG ထောက်ခံသူပြပအင်အားစုပညာတတ်သံမက်ဖြစ်နိုင်သောအဆင့်ရှိသောသူအမြောက်အများရှိတယ်အဆင်သင့်ရှိတယ် NUG ကိုဝန်းရံနိုင်သောသံအမတ်လုပ်နိုင်သောတန်တမန်လုပ်နိုင်သောပြပရောက်ပညာတတ်ကဘာအဆင့်တန်းပြီးဘွဲတွေရထားပြီးတန်ရေးတမန်ရေးနားလည်သောမြန်မာနိုင်ငံဘွားမြန်မာနိုင်ငံပတ်စပို့ကိုင်ဆောင်ထားသောမြန်မာနိုင်ငံဘွားမြောက်များစွာရှိတယ်အဲ့ဒီတန်ရုံတွေကတော့အဲ့ဒီနိုင်ငံတွေကတော့ welcome လို့လဲဥရောပတလွှာအာဖရိကတလွှာအာရှတလွှာအရှေ့အလယ်ပိုင်းတလွှာကျွန်တော်တို့အားလုံးကိုတန်ရုံဖွင့်နိုင်တယ်အဓိကကကျွန်တော်တို့ရွေးချယ်တာမဟုတ်ဘူးသူတို့ရွေးချယ်နေတာအဲ့တော့တရုတ်နိုင်ငံကိုအဓိကပြောချင်တာကကျွန်တော်တို့ကိုအမေရိကန်ကတယုံပွေးဖွင့်တာနဲ့ကျွန်တော်တို့အမေရိကန်ဘတ်လိုက်တယ်လို့ယူဆတယ်ဆိုရင် NUG ကိုယ်စားလှယ်ရုံးကိုပြီးကင်းမှာပေးဖွင့်လိုက်ပါကျွန်တော်တို့လာဖွင့်လိုက်မယ်တို့ဒီမို့ယူနယ်မှာပေးဖွင့်လိုက်ပါကျွန်တော်တို့လာဖွင့်လိုက်မယ်ထိုင်းကိုလည်းပြောချင်တယ်အိန္ဒိယကိုလည်းပြောချင်တယ်နယူးဒေလီမှာလာပေးဖွင့်လိုက်ပါကျွန်တော်တို့လာဖွင့်လိုက်မယ်ဆိုလိုချင်တာကရွရွလေးပါထိုနည်းလေးကောင်းပဲထိုင်းကိုလည်းပြောလိုက်ပါဘန်ကောက်မှာကျွန်တော်လာဖွင့်မယ်မလေးရှားကိုလည်းပြောလိုက်ကျွန်တော်လာဖွင့်မှာပြောချင်တာကမြန်မာနိုင်ငံအရေးအရာမြန်မာနိုင်ငံသားများကိစ္စအားလုံးကို NUG အစိုးရနဲ့ဆက်သွယ်ဆောင်ရွက်လိုက်ပါအားလုံးပြည်လည်သွားမယ်မြန်မာနိုင်ငံမှာရှိတဲ့၎င်းတို့ရဲ့ယင်းဒီမြုပ်နှံမှုများအားလုံးကို NUG အစိုးရနဲ့ဆက်သွယ်လိုက်ပါအားလုံးအောင်မြင်သွားမှာသူတို့ကရွေးချယ်နေတာသူတို့ကစစ်အာဏာရှင်ကိုအသက်ပြန်သွင်းပေးနေတာဦးအိန္ဒိယဆိုရင်စစ်အာဏာရှင်ကိုအသက်ပြန်သွင်းပြီးစီးဝေးတွေလုပ်နေတယ်ဦးတရုတ်နိုင်ငံဆိုတာယူနန်ပြည်နယ်ကိုဂျာဂန်လုပ်ပြီးတော့အသက်ပြန်သွင်းဖို့လုပ်နေတာကျွန်တော်တို့ NUG ကငင်းပယ်နေတာမဟုတ်ဘူးကျွန်တော်တို့ကငင်းပယ်ခြင်းခံထားရတာဆိုလိုချင်တာကသူတို့ကသူတို့ငင်းပယ်ထားပြီးရွေးချယ်ထားပြီးမှကျွန်တော်တို့ကိုအပြစ်လာဖို့တဲ့ပုံစံနဲ့ပြောင်းပြန်ပြောနေတာကိုဒါပွပွလင်းလင်းထောက်ပြလိုက်တာပါအမေရိကန်အစိုးရအသိအမှတ်ပြုလဲကျွန်တော်တို့သွားမှာပဲအမေရိကန်အကူအညီရလဲသွားမှာပဲ UK အကူအညီရလဲယူမှာပဲရုရှားအကူအညီရလဲဥမာပူတင်ကဖိတ်ခေါ်ပြီးတော့ NUG ရုံးကိုမော်စကိုမှာဖိတ်ခေါ်ပြီးကျွန်တော်လာဖွင့်မှာမဘူးနဲ့ကျွန်တော်တို့မှာတန်တမန်လုံနိုင်တဲ့သံမက်လုံနိုင်တဲ့အရေးချင်းရှိသောမြန်မာနယ်ဘွားပညာတက်များတကဘာလုံးမှာသိမ့်နဲ့ချီရှိတယ်လူတိုင်းလုံနိုင်တယ်အန်ယူဂျီအစိုးရကိုဝန်းရံနိုင်တဲ့သောပညာတက်မြန်မာနယ်ဘွားများတကဘာလုံးမှာသန်းနဲ့ချီရှိတယ်ကျွန်တော်တို့အထင်မသေးပါနဲ့ကျွန်တော်တို့ကစာမတက်ပေမတက်ဟိုတော်တဲ့ကအရင်ဆိုင်တွေမဟုတ်ဘူးကဘာခင်မီတက်ကူသူများကဘာခင်မီဒီပညာများကဘာခင်မီကော်ပိုရေးရှင်းကြီးများကိုအလုံးလုံးနေသောကဘာနိုင်ငံသူနိုင်ငံသားများနဲ့ဒန်းတူအဆင့်ရှိတဲ့မြန်မာနယ်ဝဲများကမ္ဘာပေါ်မှာစမ်းနေချီရှိတယ်ကျွန်တော်တို့ကစစ်ကောင်စီမဟုတ်ဘူးစစ်ကောင်စီကလူတွေလိုပညာမတတ်တဲ့လူတွေမဟုတ်ဘူးစစ်ကောင်စီကလူလိုကမ္ဘာအကြောင်းဘာမှနားမလည်တဲ့လူတွေမဟုတ်ဘူးစစ်ကောင်စီကလူလိုတိုင်းရေးတမိုင်းရေးနားမလည်တဲ့လူတွေမဟုတ်ဘူးစစ်ကောင်စီကလူတွေလိုကြမ်းကြုတ်တဲ့လူတွေမဟုတ်ဘူးကျွန်တော်တို့ဟာလူသားဆန်တယ်ကျွန်တော်တို့ဒီဒီမိုကရေစီအခွင့်အရေးလူအခွင့်အရေးကိုကောင်းကောင်းနားလည်တယ်ကျွန်တော်တို့ဒီ rule of law ကိုနားလည်တယ်ကမ္ဘာဥပဒေသားများအားလုံးကိုနားလည်တယ်ကမ္ဘာကြီးရဲ့ထုံးနှံစင်လျံများကိုအမြဲတမ်းလေးစားနေတယ်မြန်မာနိုင်ငံသားများစမ်းတဲ့ချီကမ္ဘာပေါ်မှာရှိတယ်ထပ်ပြောပြပါမယ်အနည်းဆုံး5သန်းကနေ10သန်းရှိတယ်ခင်ဗျကျွန်တော်တို့လူမျိုးဟာကမ္ဘာပေါ်မှာနှိပ်ကျနေတဲ့လူမျိုးမဟုတ်ဘူးကျွန်တော်လူမျိုးဟာကမ္ဘာပေါ်မှာစာမတက်တဲ့လူမျိုးမဟုတ်ဘူးစစ်ကောင်စီနဲ့စစ်ကောင်စီသတိုက်ကထောက်ခံနေတဲ့အုပ်စုကိုကြည့်ပြီးတော့
ကျွန်တော်တို့ကိုနားမလည်ဘူးဆိုပြီးတော့ညာချလို့မရဘူးခင်ဗျာရှင်းရှင်းလေးပဲကျွန်တော်ထောက်ပြနေတာကျွန်တော်တို့ကငင်းဆုံနေတာမဟုတ်ဘူးတရုတ်ကငင်းဆုံနေတာရုရှားကငင်းဆုံနေတာအိန္ဒိယကငင်းဆုံနေတာကျွန်တော်တို့ဒီ welcome ကြိုဆိုထားပြီးသားဟမ်ဆရာနာရှင်စနစ်နဲ့ပြည်သူတွေကိုရရဆက်ဆက်ဘုံကျဲနေတဲ့စစ်ရာဇဝတ်ကောင်များကိုမတိကြိုးကြုံပြုပြီးလက်ဆွဲနှုတ်ဆက်နေခြင်းစီးပွားရေးလုပ်ဖို့နိုင်ငံတွင်းကိုလာခွင့်ပေးခြင်းသူတို့နဲ့ဆက်ဆံခြင်းတွေဟာသူတို့ရဲ့ရွေးချယ်မှုဖြစ်တယ်အဲ့ဒီအတွက်လည်းကျွန်တော်တို့ကအပြစ်ဘာမှမပြောပါဘူးသူတို့ရွေးချယ်ထားပြီးမှသူတို့ရွေးချယ်တဲ့လမ်းကြောင်းကနေပြီးတော့ပြောင်းပြန်ကျွန်တော်တို့ကပဲအမေရိကန်ဘက်ပဲလိုက်သလိုလိုကျွန်တော်တို့တော်လိုင်းရင်းသမားတွေကပဲအနောက်အုပ်စုရိမ့်နေသလိုလိုပြောင်းပြန်ပြောနေတာကိုပြက်ပြက်သားသားကျွန်တော်ကပြန်လဲတုတ်ပြန်လိုက်တာကျွန်တော်တို့ဒီဘသူ့ဘက်မှမရေဘူးအားလုံးကို welcome ဖွင့်လာတာဒီနေ့ပီကင်းမှာဒီနေ့မော်စကိုမှာဒီနေ့နယူးဒီလီမှာကျွန်တော်တို့NUG ရုံးဖွင့်ဖို့ NUG ဝန်ကြီးတွေလာဖို့အတွက်အဆင်သင့်ရှိတယ်။ထိုနည်းကောင်ပဲဘန်ကောက်မှာမလေးရှားမှာအင်ဒိုနီးရှားမှာစင်ကာပူမှာ NUG ရုံးတွေဖွင့်ပြီးတော့ NUG သမ္မတကြီးနဲ့အတူအဲ့ဒီနိုင်ငံတွေမှာရောက်နေတဲ့မြန်မာနိုင်ငံသားများရဲ့အကျိုးစီးပွားကိုလုပ်ပေးမယ်။တန်ရေးတမန်ရေးလုပ်ငန်းများကိုလုပ်ကင်နိုင်သောကမ္ဘာအဆင့်တန်းပြီးတန်တမန်တွေကျွန်တော်တို့ဒီမှာအမြောက်အများရှိတယ်။လာစားမယူပဲ volunteer လုပ်မှာနော်။လာစားမယူပဲကိုထမင်းကိုစားကိုအိတ်ကိုစားပြီးတော့ volunteer လုပ်မှာခင်ဗျစစ်ကောင်စီရလူတွေလည်းမလုပ်နိုင်ဘူးစစ်ကောင်စီရလူတွေကလာပြီး volunteer လုပ်ဖို့နေနေတာအဲ့ဒီနိုင်ငံမှာလာပြီးတော့နေထိုင်ဖို့ဇရိတ်သူတို့မှမရှိဘူးပြောနိုင်တဲ့အင်္ဂလိပ်စကားသူတို့စီမှမရှိဘူးပြောနိုင်တဲ့ပညာရေးချင်းသူတို့စီမှမရှိဘူးမြန်မာနိုင်ငံသားပေါင်းမြန်မာຫນွေပေါင်းပြောင်းသိမ်းနဲ့ချီပြီးတော့ကမ္ဘာအဆင့်တန်းပြီးကမ္ဘာတက္ကသိုလ်များမှာဘွဲ့ရထားတဲ့လူတွေကျွန်တော်အပါဝင်အမြောက်အများရှိတယ်ကြောက်ချင်တာကကျွန်တော်တို့လူမျိုးတွေငတုံးနေမဟုတ်ဘူးကျွန်တော်တို့လူမျိုးတွေကမ္ဘာအကြောင်းမသိတာမဟုတ်ဘူးကျွန်တော်တို့လူမျိုးကိုလာပြီးအချင်းထဲလို့မရဘူးကျွန်တော်တို့လူမျိုးကိုလာပြီး brain wash လုပ်လို့မရဘူးရှင်းရှင်းပြောရင်စစ်ကောင်စီရဲ့မှိုင်းအောက်မှာ brain wash အလုပ်ခံထားရတဲ့လူမျိုးတွေမဟုတ်ဘူးကမ္ဘာအဆင့်တန်းပြီးနိုင်ငံတွေမှာကမ္ဘာအဆင့်တန်းပြီးလူရင်ကျင်းမှုအမြင့်ဆုံးဆိုတဲ့မျိုးတွေပေါ်မှာတက္ကသိုလ်တွေမှာနေထိုင်ကြီးပြင်းလှုပ်ရှားရုန်းကန်နေကြတဲ့နိုင်ငံသူနိုင်ငံသားတွေအမြောက်အများရှိတယ်။ပြောချင်တာကတရုတ်အစိုးရကသူတရုတ်နိုင်ငံသားတို့ brain wash လုပ်တယ်လို့ကျွန်တော်တို့ကလာပြီး brain wash လုပ်လို့မရဘူး။ပွပွလင်းလင်းပြက်ပြက်သားသားပြောချင်တာ။မောင်ဆောင်ခါကိုလည်းပြောချင်တယ်။ MNDA ကိုလည်းပြောချင်တယ်။ဝါကိုလည်းပြောချင်တယ်။ကျုပ်တို့ NUG ဟာကျုပ်တို့ຫນွေဦးတော်လှန်ရေးဘက်တော်သားများဟာဘယ်အနောက်နိုင်ငံမှမရင်ဘူး။အသင်တို့အထင်ကြီးနေတဲ့တရုတ်နိုင်ငံကသာလေဘက်လိုက်နေတာတရုတ်နိုင်ငံကသာလေမြန်မာနိုင်ငံကိုအရေးကိုဝင်ဆွတ်နေတာတရုတ်နိုင်ငံကသာလေစစ်ကောင်စီကိုဘက်ပင်းနေတာအသင်တို့အဆက်အသွယ်ဖြတ်ချင်းဖြတ်ရင်တရုတ်နိုင်ငံကိုအဆက်အသွယ်ဖြတ်ပြီးအန်ယူဂျီကိုအဆက်အသွယ်လောက်ရမှာစကားတွေကိုပြောင်းပြန်မပြောပါနဲ့စကားတွေကိုပြောင်းပြန်မပြောပါနဲ့အန်ယူဂျီအစိုးရဟာတော်လှန်ရေးရဲ့လိုအပ်ချက်အရာဖွဲ့စည်းထားရတာမှန်နေဖက်ဒရယ်ဒီမိုကရေစီစနစ်ရဘော်တမ်အပ်ဖက်ဒရယ်ဒီမိုကရေစီကိုသွားပြီးပြည်내အခြေခံဖက်ဒရယ်တီသွားမှာဆိုတာလက်ခံပြီးသားဒါပေမဲ့အခုတော်လှန်ရေးကာလမှာယာယီအခုလိုမျိုးတန်ရေးတမန်ရေးတွေနဲ့နိုင်ငံတကာမှာစကားပြောဖို့အသင်တို့အဆင့်နဲ့တရုတ်နိုင်ငံကြီးဝန်ကြီးရုံးကိုစာရေးလို့ရမလားအခုကျွန်တော်တို့ NUG အစိုးရကနိုင်ငံကြီးဝန်ကြီးဒေါ်စင်မာအောင်ကတရုတ်နိုင်ငံသားဝန်ကြီးရုံးကိုစာကြီးလိုက်တဲ့ခါမှာတရုတ်နိုင်ငံသားရုံးကတရားဝင်စာပြန်ထားတယ်။မြောက်လိုက်ခီးစင်ဟာ state visit မဟုတ်ဘူး။အသင်တို့လိုအဖွဲ့အစည်းအနေနဲ့တရုတ်နိုင်ငံသားဝန်ကြီးရုံးကိုစာကြီးလို့ရမလား။ဘသူကလက်ခံဖတ်မှာလဲ။အသင်တို့ကိုခိုးကြောင်ခိုးဝက်ပြည်내အဆင့်ကနေပြီးတော့ပြစ်စာလို့ပေးစာလို့တစိမ့်တုံးမှာပါဘာမှပါနဲ့ဆက်ဆန္ဒမျိုးပဲအသင်တို့ခံတစိမ့်နေဆက်ဆန္ဒအသင်တို့ကိုခွဲခြားဆက်ဆန္ဒကိုပဲအသင်တို့ခံရမှာ။ဥဒန်းသူဆက်ဆံခံနေရတဲ့ NUG ကိုအသိမှတ်မပြုပါဘူး NUG ကိုမပတ်သက်ပါဘူးပြောတဲ့စကားများဟာရုတ်သိမ်းကြပါအများဆုံးရက်တန့်ကရကြပါကိုယ့်ရဲ့စိတ်ခါကိုယ့်နိုင်ငံရဲ့စိတ်ခါကိုယ့်လူမျိုးရဲ့စိတ်ခါကိုမချပါနဲ့သူများနိုင်ငံမှာခွေးတိုးပေါက်ကနေပြီးတော့သူများနိုင်ငံမှာဘသူမှမသိတဲ့လူကပြစ်စာပေးလို့ပေးချိန်ချောက်လို့ချိန်ချောက်တာကိုငုတ်ခံနေမဲ့မြန်မာနိုင်ငံသားများမဟုတ်ဘူးခင်ဗျာဒန်းသူအချုပ်ချာအာနာနဲ့ဒန်းသူအခွင့်ရေးရှိတယ်ကျွန်တော်တို့ဒီကိုယ့်အကူလွတ်လပ်စွာရက်တည်နိုင်သောလွတ်လပ်စွာရက်တည်နိုင်သော
ရရဆဆိုင်တွေးခေါ်များမတော့မှနဲ့တိရစ္ဆာန်နဲ့မနှိုင်းပါနဲ့လမ်းစွာလွတ်လပ်စွာယက်တည်နေသောကျွန်တော်တို့ရဲ့အစ်စ်တန်းရှိတဲ့တော်လန်ကြီးကိုများကိုမစော်ကားပါနဲ့တော်လန်ပြည်သူများကိုမစော်ကားပါနဲ့ဒါပုတ်ပိတ်လင်းလင်းပြောတာလွတ်လပ်စွာအသင်တို့စစ်ကောင်စီကိုတိုက်လို့ရတယ်ဒါပေမဲ့ကျွန်တော်တို့ကိုမပုတ်ခတ်ပါနဲ့အသင်တို့ကလည်းကျွန်တော်တို့ဘာမှပုတ်ခတ်စရာအကြောင်းမရှိဘူးအသင်တို့ထုတ်ပြန်လာတဲ့စာအရကျွန်တော်ကပြောတာ NUG ကိုအသိမှတ်မပြုတ်နိုင်ဘူးဆိုတဲ့ဇကားဟာအလုံးအမတန်စော်ကားတဲ့ဇကားဖြစ်တယ်ချစ်ရှင်လေးကျွန်တော်ပြောတာမချစ်ရှင်လေးကျွန်တော်ပြောတာမစော်ကားပါနဲ့အသင်တို့အသင်လွတ်လပ်စွာယက်တည်လို့ရလွတ်လပ်စွာစစ်ကောင်စီကိုတိုက်လို့ရတယ်ပြောချင်တာကမကူညီချင်းနေပါလာပြီးတော့ဖာမထူပါနဲ့ဒါကိုကျွန်တော်ကနှီးမောင်းထုတ်ပြချင်တာကျွန်တော်တို့ကငင်းပယ်တာမဟုတ်ဘူးကျွန်တော်တို့ကအငင်းပယ်ခံထားရတာသူတို့ကရွေးချယ်ထားတာအဲ့ဒါကိုတရုတ်ကပြောတာပဲမှန်တယောင်ယောင်နဲ့ NUG နဲ့အတိမတ်မပြုတ်နိုင်ဘူး NUG နဲ့မပတ်သက်ပါဘူးဆိုတဲ့ဇကားဟာဘာဇကားလဲဘာဇကားလဲဒီဇကားဒါကိုကျွန်တော်ပြက်ပြက်သားသားရှင်းရှင်းလင်းလင်းပြောတာကျွန်တော်တို့ဒီကဘာအလယ်မှာကဘာအလယ်မှာအစ်စ်တန်းရှိတဲ့ဂုံသိက္ခာရှိသောတရုတ်နိုင်ငံတန်တမာများနီးသူအစ်စ်တန်းရှိသောနိုင်ငံသူနိုင်ငံသားဟိုပြည်တွင်းကအနေထားရကျွန်တော်ကမစော်ကားပါဘူးနော်ပြည်တွင်းမှာကျွန်တော်တို့နဲ့တက်တဲ့ပညာတတ်တွေအမြောက်များရှိတယ်တန်တမာတွေအမြောက်များရှိတယ်ဒါပေမဲ့ပြည်တွင်းမှာသူတို့ပါဇက်ပိတ်ခံထားရတယ်ပြည်တွင်းမှာသူတို့လက်တုပ်လက်တွေအတုံးအောင်ခံထားရတယ်ပြည်တွင်းမှာသူတို့တွေချုံအောင်ခံထားရတယ်ဒါပေမဲ့ကျွန်တော်တို့နိုင်ငံတကာမှာလွတ်လွတ်လပ်လပ်ကပအစင်တန်းမီပညာတတ်တန်ရေးတမန်ရေးနားလေသောကပအစင်တန်းမီနိုင်ငံတွေမှာဒီကပအစင်တန်းမီနိုင်ငံသားတွေ ਨੇ ဒန်းတူဒန်းတူဟုတ်ကျွန်တော်ဆိုဗြိတိရှ်ပဲကျွန်တော်ဆိုဆွီဒစ်ပဲဟိုမှာအမေရိကန်တွေပြင်သစ်တွေယူရိုပီယန်တွေအမြောက်အများရှိတယ်ဖန်နဲ့ချီတဲ့ပြည်သူရှိတယ်ကျွန်တော်တို့နိုင်ငံသားတွေငတုံးနေမဟုတ်ဘူးအဲ့တော့ရှင်းရှင်းလင်းလင်းပြောတာတို့အသိပတ်ပြုလာတဲ့တို့လက်ခံပါဒီနေ့ကျွန်တော်တို့ကဝဲလ်ကမ်ကြိုဆိုတယ်နိုင်ငံတိုင်းနိုင်ငံသားကိုကပအစင်တန်းပြီးနိုင်ငံရေးနဲ့ညီမျှတဲ့သံတမန်တွေသာမတ်တွေကိုစည်းကိုစားကိုထမင်းကိုစားပြီးရောက်လာမှာအပွင့်လင်းပြောလိုက်မယ်ကျွန်တော်ကိုခိုင်းရင်လဲကျွန်တော်သွားမှာကိုထမင်းကိုစားပြီးသွားမှာဘာတပြားတစ်ချက်မှအန်ယူဂျီကမယူဘူးကိုယ့်အကူလှုပ်စားမှာရှင်းရှင်းလေးပြောနေတာရှင်းရှင်းလေးပြောနေတာကျွန်တော်လိုပဲလုံနိုင်တဲ့ volunteer တွေကပပေါ်မှာမြောက်များစွာဆရာဒေါက်တာသက်ကိုကိုတို့လိုဆရာဒေါက်တာမောင်အောင်တို့လိုလုံနိုင်ကြသောတန်မတ်အဆင့်ရှိတဲ့မြန်မာနိုင်ငံသူနိုင်ငံသားကျွန်တော်နဲ့တော်တဲ့လူတွေပညာတတ်တွေကမ္ဘာအတော်ဆုံးတက္ကသိုလ်ကတက်တယ်ပညာတတ်တွေအမြောက်အများရှိတယ်အမိနိုင်ငံအတွက်ကိုကြိုးစုံပြီးတော့လုပ်ပေးမဲ့လူအမြောက်အများရှိတယ်အဲ့တော့ပြောချင်တာကကျွန်တော်တို့ကငင်းပယ်တာမဟုတ်ဘူးကျွန်တော်တို့ကဘက်လိုက်နေတာမဟုတ်ဘူးတရုတ်နိုင်ငံကဘက်လိုက်နေတာအိန္ဒိယနိုင်ငံကဘက်လိုက်နေတာအာဆီယံနိုင်ငံကဘက်လိုက်နေတာကျွန်တော်တို့ဘက်လိုက်နေတာမဟုတ်ဘူးနိုင်ငံကြီးတူတူတောင်ကိုရီးယားကဘာကြောင့်ဘက်မလိုက်တာလဲနိုင်ငံကြီးတူတူဘာလို့ UK ကဘက်မလိုက်တာလဲနိုင်ငံကြီးတူတူဘာလို့အမေရိကန်ကဘက်မလိုက်တာလဲနိုင်ငံကြီးတူတူဘာလို့ပြင်သစ်ကဘက်မလိုက်တာလဲအဖြေကရှင်းရှင်းလေးကိစ္စလေကိုကအမှားလုပ်ထားပြီကိုကဘက်လိုက်ထားပြီကိုကပဲမှန်တယ်ရောင်ရောင်ကျွန်တော်တို့ NUG ကပဲဘက်လိုက်နေတယ်ရောင်ရောင်မြမနိုင်ငံရေးကိုပုံဖြတ်ဖို့ပြောနေကြတယ်မြမနိုင်ငံရေးကိုအရှိတရားကိုပုံဖြတ်ဖို့ဆွေးနွေးနေကြတယ်ငင်းခုန်နေကြတယ်ဝေဖန်နေကြတယ်သုံးသပ်နေကြတယ်အပြတ်ပြောလိုက်မယ်အပြတ်ပြောလိုက်မှာ NUG အစိုးရကိုအတိမတ်မပြုတ်ပါဘူး NUG နဲ့မပတ်သက်ပါဘူးပြောတဲ့လူများအားလုံးဟာຫນွေဦးတော်လှန်ရေးအတွက်အကျိုးမရှိဘူးတော်သူစစ်ရေးပဲဘလောက်တော်စစ်ရေးတော်စစ်ရေးတော်တိုင်းလဲအာဏာရှင်ဖြစ်တာပဲလीမြောက်လှန်လူစစ်ရေးတော်လိုပဲမြန်မာနိုင်ငံ190အုပ်ချုပ်ထားတာပဲလीစိတ်တတ်မှမကောင်းတာချင်းချင်းလေးကျွန်တော်ပြောနေတာမြောက်လှန်ဟုတ်စစ်ရေးတော်တာပဲလीစစ်ရေးတော်လိုပဲမြန်မာနိုင်ငံကိုစစ်တပ်နဲ့အုပ်ချုပ်ထားတာပဲလीစိတ်တတ်မှမကောင်းတာကြောချင်တာကဘယ်လိုက်နေတာကျွန်တော်တို့ဒီလူတိုင်းကိုဆက်ဆံဖို့အစဉ်သစ်ရှိတယ်
ကျွန်တော်တို့တိဆောက်ခြင်းနဲ့စနစ်မှာဘယ်စနစ်ကိုမှကျွန်တော်တို့မဝေဖန်ဘူးတရုတ်နိုင်ငံအာဏာရှင်စနစ်သူ့နိုင်ငံသူ့ကိစ္စရုရှားအာဏာရှင်သူ့နိုင်ငံသူ့ကိစ္စအိန္ဒိယသူ့ကိစ္စကျွန်တော်တို့ဒီလူတိုင်းနဲ့မိတ်ဆွေဖြစ်ဖို့အတွက် welcome ကြိုးဆိုတယ်ကျွန်တော်တို့ကိုသူတို့ကညင်းနေတာသူတို့ကပဲစစ်အာဏာရှင်ကိုဗက်လိုက်ထားတာသူတို့ကပဲစစ်အာဏာရှင်ကိုဗက်လိုက်ထားပြီးတော့ပဲပြောင်းပြန်ကျွန်တော်တို့ကပဲအမေရိကန်ကိုဗက်လိုက်တဲ့ပုံစံလာပြောနေတာကျွန်တော်တို့ကအသိမှတ်ပြုတဲ့လူအားလုံးနဲ့ဆက်ဆံမှာအဲ့တော့ကျွန်တော်တို့ကအမေရိကန်ကိုဗက်လိုက်တယ်လို့အသင်တို့ယုံကြည်တယ်ဆိုရင်တရုတ်နိုင်ငံကိုပြောလိုက်ကျွန်တော်တို့ကိုတန်ရုံဖွင့်ပွေပေးလိုက်ကျွန်တော်လာခဲ့မှာကျွန်တော်တရုတ်ကိုလည်းပဲမလိုက်ဘူးမြတ်မြတ်တတ်တာပဲဆက်ဆံမှာရုရှားကိုပြောလိုက်ကျွန်တော်လာခဲ့မှာအိန္ဒိယအစိုးရကိုပြောလိုက်ကျွန်တော်လာခဲ့မှာဆိုလိုချင်တာကကျွန်တော်တို့ဒီလူတိုင်းနဲ့ဆက်ဆံဖို့ပြည်လဲဖို့ကြိုးစားနေတာကိုဘောင်လာမခတ်ပါနဲ့ဘောင်ခတ်ထားတာအဲ့ဒီအုပ်စုတွေတရုတ်ကဘောင်ခတ်ထားတာရုရှားကဘောင်ခတ်ထားတာအဲ့ဒီကနေတော့ညီနောင်သုံးဘွဲ့ကဘောင်ခတ်ထားတာမောင်ဆောင်ခါတို့ကဘောင်ခတ်ထားတာအန်ယူဂျီနဲ့မပတ်သက်ပါဘူးအန်ယူဂျီနဲ့မဆိုင်ပါဘူးအန်ယူဂျီနဲ့ဘာတောင်ပိုင်းနဲ့မပတ်သက်ပါဘူးဆိုတဲ့စကားဟာကျွန်တော်တို့လူတိုင်းနဲ့ပြည်လဲအောင်ကြိုးစားနေသောကျွန်တော်တို့ရဲ့ mentality ကိုဓာတ်ရိုက်စော်ကားခြင်းဖြစ်တယ်စည်ရီတော်တာကျေးဇူးတင်တယ်စည်ရီတော်တိုင်းတိုင်းပြည်မှာအမှန်တရားမရဘူးစည်ရီတော်တိုင်းတိုင်းပြည်မှာပြည်သူအကျိုးလုံးနိုင်မှာမဟုတ်ဘူးစည်ရီတော်တိုင်းတာကောင်းမယ်ဆိုရင်ဆက်အနာရှင်မြောင်းလိုက်တို့ကိုကျွန်တော်တို့ကကောင်းတယ်လို့ပြောပြီးပေါ့ဗျာဘာကိစ္စကျွန်တော်တို့ကနောက်စနစ်သေးတစ်ခုလိုမှလဲသူတို့ဒီတနိုင်ငံလုံးကိုစစ်တပ်နဲ့အုပ်ချုပ်ထားနိုင်တာသူတို့လက်ထက်မှာတနိုင်ငံလုံးကဘယ်လိုပဲဖြစ်ဖြစ်သူလုတ်ထားနိုင်တယ်ဆလုဂျနာကရှင်းရှင်းလေးကိစ္စပါနိုင်ငံအဆင့်မဆက်ဆံပဲအောက်ခြေကနေပြည်နယ်အဆင့်တို့ဒေသဆိုင်ရာအဆင့်တို့ပြစ်စာလို့ဘာမှမသိပဲနဲ့ကိုကိုချိုးနေဆက်ဆံနေတာတဲ့လူကိုစကားကိုနားထောင်ပြီးနားယောင်ပြီးကျွန်တော်တို့ကိုအနောက်အဆုနဲ့မပေးစားပါနဲ့ကျွန်တော်တို့ဒီဘဲဘဲမှမချင်းဘူးအားလုံးကိုကျွန်တော်တို့ကြိုးဆိုတယ်သူတို့ကကျွန်တော်တို့ကိုအသိမှမပြုတာကျွန်တော်ထပ်ပြောပါမယ် NUG ကဘက်လိုက်နေတာမဟုတ်ဘူးတရုတ်ကဘက်လိုက်နေတာ NUG ကဘက်လိုက်နေတာမဟုတ်ဘူးအဲ့ဒီညီနောင်သုံးဘွဲ့နဲ့မောင်ဆောင်ခါတို့ကဘက်လိုက်နေတာအဲ့ဒါဒီအရှိတရားပါကိုဘက်လိုက်နေတာကိုမှန်တရားရောင်နဲ့ကျွန်တော်တို့ကိုမချပြပါနဲ့ကြိုးစင်တာကကျွန်တော်တို့ဒီလူတိုင်းနဲ့ပြည်လေအောင်ဆက်ဆံမယ်။မောင်စောက်ကလာရင်လည်းဆက်ဆံပါပဲ။မဟာမိတ်တွေဖြစ်တဲ့ကိုကန့်တွေလာရင်လည်းဆက်ဆံပါပဲ။ဝါတွေလာလည်းဆက်ဆံပါပဲ။ညီနောင်သုံးဖွဲ့လည်းဆက်ဆံပါပဲ။ကရင်လည်းဆက်ဆံပါပဲ။ကျွန်တော်တို့ဒီအားလုံးကို welcome ဖွင့်ထားတာ။ကျွန်တော်တို့ဒီဘသူကိုမှသူတို့ဘောင်မခတ်ထားဘူး။မောင်စောက်ကတို့ကဘောင်ခတ်ထားတာ။ညီနောင်သုံးဖွဲ့ကကိုကန့်ကဘောင်ခတ်ထားတာ။ကျွန်တော်တို့ကဘောင်မခတ်ထားဘူး။အဲ့တော့ကိုကဘောင်ခတ်ထားပြီးသူများကိုလက်ညှိုးထိုးဖို့လည်းညှိုးထိုးဖို့မစူးစားပါနဲ့ဒါကိုကျွန်တော်ကဆိုလိုချင်တာအဲ့တော့ကျွန်တော်တို့ဆိုတာ NUG အစိုးရကိုပြောတာပြက်ပြက်သားသားပြောတာ NUG အစိုးရကိုပြောတာ NUG နဲ့ K3C ကိုပြောတာ K3C ကရိုးသားတယ် K3C ကပြည်သူတွေအတွက်အလုပ်လုပ်ချင်တယ်ဒါကြောင့် K3C က NUG နဲ့အတူတူရက်တည်တာအဖြစ်ရရှင်းရှင်းလေးပဲအဲ့တော့ကျွန်တော်တို့ဒီမိသူကိုမှဘောင်မခတ်ထားဘူးကျွန်တော်တို့ဒီဘောင်ခတ်ချင်းခံထားရတော့သူတစုကနေပြီးတော့စွတ်စွဲပြောဆိုခံရခြင်းသာဖြစ်တယ် NUG ဒီဒီကဘာလုံးမှာရှိတဲ့အစိုးရများအားလုံးနဲ့ဆက်ဆံရေးဖွင့်ထားတာဒါကြောင့်လေတာမတ်ကြီးဦးကျော်မိုးထွန်းဒီကုလသမဂ္ဂမှာလူတိုင်းနဲ့ဆက်ဆံနေတာအစည်းအဝေးဘက်တိုင်းမှာတက်ပြောနေတာဘယ်သူ့ဘက်မှာပဲမလိုက်ဘူးဆိုလိုချင်တာကဆိုလိုချင်တာကအဲ့လိုပြောလိုက်လို့ကျွန်တော်တို့မဆောက်ခါကိုကြိုးဆိုတယ်ကျွန်တော်ပြောပြီးကျွန်တော်တို့ကလူတိုင်းကိုကြိုးဆိုနေတာသူတို့ကတော့ကျွန်တော်တို့ကိုကန့်သက်တာပြီးအသိမှမပြဘူးမပတ်သက်ပါဘူးလက်အခံမဝင်ပြောနေတာကျွန်တော်တို့ကလူတိုင်းကိုကြိုးဆိုတယ်အဲ့တော့ရှင်းရှင်းလေးပဲတရုတ်ကလည်းလက်ခံတယ်ကျွန်တော်တို့ကလက်မခံစရာဘာမှအကြောင်းမရှိဘူးအိန္ဒိယချင်းနိုင်ငံဖြစ်တဲ့အတွက်နိုင်ငံတကာနိုင်ငံကိုကျွန်တော်တို့ဘာမှညှင်းပယ်စရာအကြောင်းမရှိဘူးဒါပေမဲ့သူ့အကျိုးစီးပွားကိုယ့်အကျိုးစီးပွားဒန်းတူတော့ဖြစ်ရမယ်
လာပြီးရုံမာလို့မရဘူးလာပြီးအမျက်ထုတ်လို့မရဘူးအပြန်လန်နိုင်ငံတကာစီးမင်းစည်းကမ်းတွေနဲ့စာချုပ်တွေချုပ်ရမှာနော်ကျွန်တော်နိုင်ငံကတန်ဇာတတွေကိုတခိုးစေးနဲ့ခိုးတောင်ခိုးဝဲနေဆက်နဲ့ခိုးထုတ်လို့မရဘူးတရားဝင် export လမ်းကြောင်းကနေကမ္ဘာ market ကနေဥပမာမြန်မာနိုင်ငံရဲ့မြေရှားတပ်တုကမြန်မာနိုင်ငံကပဲကမ္ဘာ market မှာရောက်မှာမြန်မာနိုင်ငံရဲ့မြေရှားတပ်တုတွေကိုတရုတ်နိုင်ငံပစ္စည်းလို့တော့တရုတ်ဈေးကွက်ကနေပြီးတော့ကမ္ဘာ market ကိုဖြတ်တာလက်မခံဘူးအဲ့တော့မြန်မာနိုင်ငံရဲ့မြေရှားတပ်တုတွေကိုမြန်မာနိုင်ငံမှာပဲကမ္ဘာဈေးကွက်ကိုတရားဝင်တင်ပုံမှာပြောချင်တာကအဲ့လိုမျိုးတခိုးစင်းနဲ့နှိမ်ဝယ်ပြီးသူ့နိုင်ငံကပဲထွက်သွားလို့မြန်မာနိုင်ငံကကြောက်စိမ့်တွေဗဒမြားတွေမြန်မာနိုင်ငံကကျိုးတစ်တွေကိုလှုပ်ရှားခဲ့ပါအောင်များပြီးဒါမျိုးမိတ်ဆွေကျွန်တော်တို့မလိုချင်ဘူးကျွန်တော်တို့ကဒန်းတူဆက်ဆံခြင်းနဲ့တရုတ်နိုင်ငံကိုဆက်ဆံပါအိန္ဒိယနိုင်ငံကိုဆက်ဆံပါထိုင်းနိုင်ငံကိုဆက်ဆံပါအာဆီယံကိုဆက်ဆံပါတကမ္ဘာလုံးကိုဆက်ဆံပါကျွန်တော်နိုင်ငံပစ္စည်းတွေကိုမဲဆက်မှာသူတို့လူတွေဖွဲ့ထားပြီးဥမာပြည်သူစစ်တွေတခိုးတွေနဲ့ပေါင်းပြီးတော့ခိုးကြောင်ခိုးဝဲခိုးထုတ်တဲ့ဟာမျိုးဈေးနှိမ်ပြီးဝယ်တာလို့သူ့နိုင်ငံမှာထွက်တယ်လို့နဲ့မြန်မာနိုင်ငံမှာထွက်တဲ့မြေရှားတပ်တုတွေမြေကြီးတွေတပ်တုတွေတန်ဇာရိုက်အလိုသူ့နိုင်ငံကိုကားကြီးကားငယ်နဲ့တိုက်သွားပြီးမှသူ့နိုင်ငံကပဲထွက်တယ်လို့ကမ္ဘာစည်းကဲကိုမိတ်တင်ချိုင်းနာဆိုပြီးရောင်းချတာမျိုးကိုလုံးဝလက်မခံနိုင်ဘူး This is made in Myanmar အဲ့တော့ကမ္ဘာမှာရှိတဲ့ဈေးကွက်ဈေးနှုန်းအရာဒန်းတူတံမိုးလိုချင်တာကြိုးချင်တာကတရားဝင် trade နဲ့တစ်ဆင့်စာချုပ်စာတမ်းတွေတစ်ဆင့်ကမ္ဘာကုန်သွယ်ရေး WTO စီးကင်းစည်းကမ်းများနဲ့နော်အမေရိကန်နိုင်ငံကိုတရုတ်နိုင်ငံကအမြဲပြောတယ်အာ WTO စီးကအမေရိကန်ချုပ်ဖောက်တယ်သူကိုယ်တိုင်ကမြန်မာနိုင်ငံမှာချုပ်ဖောက်ပြီးမတရားဝယ်နေတာဒါကြောင့်ဆိုလိုချင်တာကကျွန်တော်တို့ကဒန်းတူပြောနေတာသူတို့ကတခိုးစင်းနဲ့ကိုကြောင်ကိုဝဲအနှိမ်ခံကျင်တာအဲ့ဒီအနှိမ်ခံကျင်တဲ့လူကသူ့ကိစ္စသူတို့အနှိမ်ခံတာသူတို့ကိစ္စကျွန်တော်တို့ကတော့ဒန်းတူပဲလူကျင်တာကျွန်တော်တို့ဒီလူတိုင်းကိုကြိုးဆိုတယ်လူတိုင်းကိုလမ်းဖွင့်ပေးထားတယ်ကျွန်တော်တို့သွားနေတာအားလုံးနဲ့သက်ဆိုင်သောလူတိုင်းကိုမိတ်ဆွေဖွင့်ရေးဖွဲ့စည်းထားတာဘယ်သူ့ဘက်မှမယိမ်ဘူးအမေရိကန်လည်းမယိမ်ဘူးဘယ်သူ့ဘက်မှမယိမ်ဘူးဒါပေမဲ့စနစ်ကျွန်တော်တို့ရဲ့စနစ်ကကြတော့ကျွန်တော်တို့ကြိုက်တဲ့စနစ်ကိုသုံးမယ်အခုသတင်းစာရှင်းလင်းပွဲမှာပြောသလိုပဲ bottom up federalism ကိုသုံးမှာဖြစ်တဲ့အတွက်ပြည်နယ်အားလုံးကိုအခြေခံသောပြည်နယ်ဒီမိုကရေစီကိုစီဆောင်မှာပြောချင်တာကအမေရိကန်ရဲ့ဖွဲ့စည်းပုံအခြေခံဥပဒေရမြန်မာနိုင်ငံမှာပြည်နယ်တွေလို့ပြည်နယ်ဥပဒေနဲ့ပြည်နယ်အစိုးရတွေအုပ်ချုပ်ပြီးမှတနိုင်ငံလုံးအဆင့်သမ္မတယူကောက်ပွဲလုပ်လိုက်အမေရိကန်လိုမှာပဲ electoral vote တွေနဲ့အမလူကြီးအများတဲ့ပြည်နယ်ကအလက်ထရိုသုံးခုရမယ်နဲအချိုးစားနဲ့ရပြီးတော့တနင်္ဂနွေကိုကိုစားပြုတဲ့သမ္မတယူအဲဒီသမ္မတကဖက်ဒရယ်အစိုးရကိုဖွဲ့ပြီးအုပ်ချုပ်အဲ့ဒါအကောင်းဆုံးပဲအမေရိကန်စနစ်ဟာကျွန်တော်နိုင်ငံနဲ့အသိတော်ဆုံးပဲအဲ့တော့အဖြေကရှင်းရှင်းလေးပါအဲ့တော့အဖြေကရှင်းရှင်းလေးဖြစ်တာဖြစ်တဲ့အတွက်ငပြုကပဲပြေးတဲ့ပုံစံနဲ့ပြောင်းပြန်ပြောနေကြတာကိုဒါပုတ်ပုတ်လေးလေးရှင်းရှင်းလေးနဲ့ပြန်လည်တင်ပြပေးလိုက်ရပါတယ်အမေရိကန်နိုင်ငံရွေးကောက်ပွဲဟာအခုမှမဲစပေးတုံးရှိပါသေးတယ်မဲရုံအခုမှစဖွင့်တာပါအတော့ပြည်နယ်အားလုံးမဖွင့်သေးပါဘူးလူရောက်တော့ဘာတော့မှပဲဖွင့်သေးတာပါနော်တပတ်ကအနောက်ဘက်ကပြည်နယ်တွေမဖွင့်သေးပါဘူးအကြောင်းမနေ့ပြင်မနေ့လောက်ကြမှာစတင်ပြီးတော့ခံမှန်းချက်တွေထွက်လာမှာပါဟောအားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်